မင်္ဂလာပါရှင်မက်ရှလာ၂၈ရက်အင်္ဂါနေ့အတွင်းရှင်ရုံရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဖောင်ချနံပါတ်ပြ၄၄၄မှုမရှိတဲ့ YMS ရင်အစီရေ၅၆၈၁စီမှာအစီရေ၄၆၉၆၆စီတက်စင်ပြီးဖြစ်ကကိုရရှစ်ဆန်၅စီကြန့်ရှိနေသေးတယ်လို့သိရပါတယ်။YMS ရင်အားလုံးရခိုင်နံပါတ်များတွေအစားဖောင်ချနံပါတ်များအစ်ကိုမက်ရှလာ၃၁ရက်နေ့နောက်ဆုံးထားလေလေရန်ညွှန်ကြားထားပြီးနံပါတ်များလဲလှယ်မှုမရှိတဲ့YMS အင်များကိုပြေဆွဲခွင့်ပိတ်ပင်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ ဆက်လက်တင်ဆက်ပေးမှာကတော့မော်ဘီမြို့နယ်မြင်းမွေ့မြူရေးချံအနောက်ဘက်တွင်ပောက်ကွဲမှုဖြစ်ပွားတဲ့တဲ့တင်ဖြစ်ပါတယ်။မက်ရှလာ၂၉ရက်နေ့နနက်၆နာရီ၅၅မိနစ်ကမော်ဘီမြို့နယ်ကလကုန်းအုပ်စုကလကုန်းကျေးရွာမြင်းမွေ့မြူရေးချံအနောက်ဘက်မှာပောက်ကွဲမှုဖြစ်ပွားတယ်လို့သိရပါတယ်။ဖြစ်စဉ်မှာမြင်းမွေ့မြူရေးချံအနောက်ဘက်ပေတရာကန်အကွာရှိမြောင်းတကာစက်ဖြူကန်တို့လျှက်စစ်တအားပေးဝေး